ဟုတ်ပါပြီမြေလေးရောနားလဲအောင်လေ့ကျင့်ကနေအတွက်အဖာငါမြို့ကျင်းတယ်ဟုတ်ပြီလားဒါအဖာရဲ့တင်များမှုပဲလေဗျာမဟုတ်ဟူရတာချို့မယ်ပြင်ထမင်းစားမယ်ထမင်းဝယ်ပြင်လိုက်တော့မနော်အေးအေးဗျာမိသားစုလိုလာလောက်ပါကွာဟုတ်လား တိုင်းပညာတက်ကြွနေတယ်လို့အဖေရောင်းဝမ်းတာဒါမှလည်းတို့မြင်မှအမျိုးသမီးတွေကပျော်ညံ့ညံ့အစော်ကားကမိန်းကလေးတွေမဟုတ်ဘူးဆိုတာကိုပြလို့ရမှာသမီးရတယ်သမီးကတော့တိုင်းပညာကိုအားကားစားတစ်ခုနေနေပဲသဘောကျတယ်ဖေဖေသမီးရဲ့တိုင်းပညာနဲ့သမီးတကာတွေကိုမနေ့မိုးစေချင်ဘူးဟုတ်ပါတယ်ငါသမီးပြောတာလည်းမှန်ပါတယ်ဒါပေမဲ့ဒီနေ့ကိုယ်အနိုင်ကျင့်ဘူကြစော်ကားလာခဲ့လို့ရှင်အခုသမီးတက်မြော
ရီရှောင်းပစ္စည်းကိုရှာဖွေစုဆောင်နေတဲ့လူတရားဆိုတာတမီးအဖေဖေးကာကွယ်ဖို့အတွက်ကြိုးပြီးတော့လိတ်လာငါသမီးငငယ်ရတော့ဖေဖေးကိုချွဲပြီငါသမီးကာကွယ်ပေးရလောက်မဲ့အန်ဒီရဲ့ဖေဖေးမှမရှိပါဘူးငါဖေဖေးမှရန်သူလည်းမရှိဘူးလေဒါနဲ့ဖေဖေးရစာတီပရပိုက်ကိုဖေဖေးစီခဏလာနေတယ်ဖေဖေးရဲ့မိတ်ဆွေဦးတက္ကဆိုတဲ့လူကတိတ်ဆိတ်ဝင်စားနေသလိုပဲနော်ဟုတ်တယ်ဖေဖေးတမီးကလေအဲဦးတက္ကဆိုတဲ့လူတိတ်တဘောမကြောက်ဘူးသူ့ရဲ့မျက်လုံးထဲမှာလေလောဘတွေကိုတမီးမြင်နေရတယ်ဒါနဲ့ဖေဖေးဖေဖေးစီမှာလေအဲမြစာတီပရပိုက်ဆိုတာတကယ်ရှိရလားအဲ့လိုလည်းမဟုတ်ပါဘူးတမီးကကိုသက်ကအာကီယိုလော်ဂျီဘက်ကိုတိတ်ပြီးစိတ်ဝင်စားနေအဲ့ဒါကြောင့်မြစာတီပရပိုက်ကိုဖေဖေးကိုရှာခိုင်းတာပေါ့အခုတော့ဖေဖေးရှာလွတ်တွေ့ပါပြီနောက်တည့်ရက်လောက်ဆိုဖေဖေးစီရောက်လာမှာကိုတက်ကကိုတက်ကအင်မတန်ဇွဲကြည့်ပြီးရှေးဟောင်းပစ္စည်းရှာတဲ့နေမှာအင်မတန်ထူးချွန်တဲ့လူပေါ့ခဲ့ပါလာပါသူရဒယ်ရီကိုလမ်းလုံးနေလေတမီးသမီးရဲ့ပြက်မှတ်ကိုတခြားပြင်ပြောင်းပြစ်လိုက်ပါလားဒဲဒီကလည်းတာရအောင်အဲ့လောက်တောင်ယုံကြည်မရှိဘူးလားတာရကလေဟိုက်ဒုတ်တန်လေးနဲ့ပြက်မှတ်ကိုတသားလေးပြောင်းပြစ်နိုင်ပါလေဒဲဒီကသမီးလေးရဲ့အရေးချင်းကိုဒဲဒီမယုံလို့မဟုတ်ပါဘူးသမီးရဲ့ဒဲဒီမှာဒီရင်နာမီဘုံမနေ့ကြည့်ပြီးစူးစမ်းနေရတာဒဲဒီကလည်းဒဲဒီမီဘုံကြီးကညစာတွေဘယ်ဘက်ရမှာအထိပ်ပဲပုံမဲ့ဟာပဲဒဲဒီကဘာလို့ပြန်မခိုင်းပြီးစဉ်းစားနေဒဲဒီလောက်ရမှာလေအရင်ဆုံးအဲ့ညစာတွေပြပိုက်ကိုတွေ့အောင်ရှာမှာအဲ့ဒီကိစ္စတွေဒယ်ရီဥမနာကျော်စူးစမ်းခိုင်းတာပါလေဒယ်ရီရှာတာလည်းသူရှာတာပုံပြီးနှိစက်တယ်ပြီးတော့ရာကနေပြီးဟိတပည့်ရှင်ဟာတော့ကျွန်တော်ဖြစ်လာတယ်အဖေနဲ့မင်းဆုံးသွားပြီတာယာအကျွေးနဲ့အသိခံလိုက်ရတယ်။ဘလို့ဖြစ်ကြရလဲ။အောက်ဆုံးနင်ဘလို့နေမှာလဲ။နင်ပြောင်းတဲ့နေလို့ဖြစ်ပါမလား။ဒီမျိုးမှာငါတော်တယောက်ရှိ။ငါအိုက်တော်တယောက်လာရှာ။အခု तू ကဘယ်ပြောင်းမှမသိဘူး။ငါနေအောင်ကိုမိနာခဲ့တာရယ်။ဒီမှာရှိရလေတော်ရယ်။ပြင်းချင်းနင်ဘာမှအားမငယ်နဲ့။ငါပြောင်းလို့ရှိရနော်။တိတ်တော့တိတ်တော့။ဒီကိစ္စမရှိသေးဘူး။ဒုက္ခရောက်နေတဲ့သမီးတန်ငယ်ချင်းကိုသမီးကူညီတယ်။သမီးလည်းအဖို့ရတာပေါ့။ဘယ်လိုပါလဲဦးလေးရဲ့။သမီးရန်ကုန်မှာဦးလေးတယောက်ရှိပါသေးရဲ့။သူစီသွားရှာပါမယ်။ရန်ကုန်သွားမလို့။ရန်ကုန်သွားပြီးသမီးရဲ့ဦးလေးကိုမတွေ့ရင်သမီးအခုလိုဒုက္ခဒုက္ခတွေဖြစ်မှာပေါ့။သမီးတန်ငယ်ချင်းအားနာနေပြီထင်တယ်။သမီးကြည့်ပြောလိုက်ပါဦး။ဟ
ဘာတော့လာရဲ့ဒီမှာပဲနေစမ်းမှာငါအဲ့လိုရှောက်သွားနေလို့ဘလို့တင့်တော်မှာလဲမင်းကလေးလေပြောင်းမှမှာအဖို့ရှိရမှာဝင်ငါကလည်းမိမိုက်လို့နေကြအောင်နော်တွေ့ဦးတင်နေချင်းအိမ်မခေါ်သွားလေဟုတ်ကဲ့ဒဲဒီလာတော့လာဘာလေဒေါသထွက်နေတာလဲသားရဲ့မင်းမလဲကြည့်လိုက်ရင်အများကြီးဒေါသထွက်နေတာချင်းမေယာဒေါသဆိုတာသူ့အလိုလိုထွက်တာမဟုတ်ဘူးဒေါသထွက်စရာတနည်းရဘိုးကြီးဖြစ်လာလို့မင်းဒေါသထွက်ရခြင်းအကြောင်းရမင်းဖေဦးသက်ကကြောင်းလားဟာအဲ့ဒီလူကိုဖေမခေါ်ခြင်းမဟုတ်ဗျာအမင်းမျက်နှာကြောင့်လားနောက်မို့ဆိုရင်အဲ့ဒီလူကိုထိတ်တိုက်ဆုံးလိုက်ပါကြက်တနာတစ်ခုဒီလိုဖြေရှင်းလို့မရဘူးသားရဲ့ပြဿနာတစ်ခုကိုသူ့မှာအရေးအမြစ်တစ်ခုရှိတယ်။အဲ့ဒီပြဿနာရဲ့ပျော့ခွန်းနဲ့အားနည်းချက်ကိုဖမ်းပြီးတော့မှအဲ့ပြဿနာဖြေရှင်းရမယ်။ရှင်းလို့ရရင်တော့ကောင်းတော့ဗောအမေရဲ့။ဒီလူကြီးကညို့တက်ပြီးတော့စီးစိမ်ဥစ္စာအပြည့်စုံနဲ့နေပြီးတော့သမီးတို့သားအမေ၃ယောက်ကြတော့သူ့ခိုင်းသမ ्या ကိုတစ်ခုပြီးတစ်ခုလိုက်လုံနေရတာ။အခုလဲသူ့အိမ်ရောက်နေကောင်မလေး၂ယောက်ကြည့်အောင်လေ။ကောင်မလေးတွေသူ့အိမ်မှာตายာတယောက်တည်းရှိတာမဟုတ်လား။မဟုတ်အန်ဒီ။ตายะตังเหงจีนဆိုတော့တော်ရာဆွဲကောင်မလေးလည်းရှိသေးတယ်။ဟောဒါသူ့ရဲ့မွေးစားသမီးနဲ့မွေးစားသမီးရဲ့ตังเหงจีนမှာအမေတို့အားရဂူးဆိုင်နေဆရာမလို့။အရေးကြီးတာကအဲ့ဒီယဒနာတိုက်ကအမေတို့လက်ထဲကိုရောက်လာဖို့အဓိကပဲ။ဟောအဲ့ဒီယဒနာမျိုးပုံအမေအဲ့ဒီလူကြီးထည့်ပေးလိုက်တာအမေမှားပြီ။ဒီလူကြီးကလူနဲ့တော့အမေမေယဒနာတွေရောက်ဖို့ဝေးသွားလိမ့်မယ်။အဲ့ဒါမင်းထင်ဟုတ်အမေယူထားတဲ့ယောက်ျားအကြောင်းအမေအသိဆုံးပါအဲ့ဒါကြောင့်လဲအမေရဲ့ဒီဘိုးဘွားပိုင်ရတနာမျိုးပုံသူ့လက်ထဲကိုအပ်လိုက်တာပေါ့ဦးတက်ကမှပျော့ခွက်တရားအများကြီးရှိတယ်ဒါပေမဲ့ရတနာမျိုးပုံရှာတဲ့နေရာမှာတော့သူကအမေတို့ထက်ပိုင်ဟာကိုတက်ကလာဗျာထိုင်แกกูนะขะเนี่ยจีนโนสีอี้จี้แต่สภาပြောเสียอ่ะရှိတယ်ဆိုဖုံးဆက်ခေါ်လာဘာကိစ္စလဲဘာကိစ္စမလဲညာဟောဒီမြတ်စာဒီပြတဲ့ဘိုက်ဆိုတုတ်တူကိုစိုက်စိုက်မြဲမြဲရောက်လာပြီခဟုတ်လားကျွန်တော်ခဏလို့ပြတာกูนะကျွန်တော်ဒီရက်စာဒီဖတ်တယ်ခင်ဗျာဖတ်တယ်ဒါမွန်နေရဲ့ရှေ့ဟောင်းစာပြီးတမျိုးကျုံညာသုံးကောင်လို့တော့ဖတ်ပြီးပါပြီဒီစာပေအရဆိုရင်ခမည်းသူမှရှိတဲ့မျိုးကိုညွှန်းထားတာအဒီပရဘိုက်ကိုလုတ်ခဲ့တာလေမွန်တထေးကြီးပြီတယောက်ကမျိုးပုံမပါတဲ့အညွှန်းကိုယူထားပြီတယောက်ကအညွှန်းမပါတဲ့မျိုးပုံကိုယူထားတာအေးဗျာတော်တော်ခဲရခဲစီကိုလုတ်ထားတာပဲဒါနဲ့ဒီပရဘိုက်ကိုခင်ဗျားပြရရတယ်လွယ်လွယ်လေးရခဲ့တာမို့လွယ်လွယ်လေးထားခဲ့တကယ်တမ်းကျတော့ဒီပရဘိုက်ကကျုပ်တို့ရဲ့ဘိုးဘွားပိုင်ရဲ့ပရမစာတွေ့တော့ကျုပ်လည်းအညွန့်စာတွေယူရဲဆိုဘာမှမသိခဲ့ကျုပ်ကရိုးရိုးတပောင်လိုပဲသတ်မှတ်တယ်အဲကိုတက်ကစီကမြေပုံတွေ့တော့မှရန်ကုန်တက်ကတူကကျုပ်တပည့်ကိုလှမ်းမိတော့မှမြတ်စာဒီပရပိုက်ဖြစ်နေမှန်းသိတော့တော်သေးတာပေါ့ကိုကနာဒါဆိုကျုပ်တို့ DBC နဲ့ရန်နာတွေတွားယူလို့ရပြီပေါ့ဗျာမဟုတ်သေးဘူးကိုတက်ကဒီပရပိုက်ထဲမှာရေးထားတဲ့စာအရမြေပုံလမ်းညွန်ဟာတကယ်ယရနာတိုက်ကိုညွန်ပြထားတာပဲရှိသေးတယ်။ကျုပ်တို့ကအဲ့မြေပုံလမ်းညွန်တိုင်းသွားတကယ်ယရနာတိုက်ရဲ့မြေပုံမူယူအဲ့မြေပုံကိုညွန်တိုင်းဖီးဆက်ရ။ဟာတော့မလွယ်တဲ့ကိစ္စပဲကိုမနာရ။လွယ်လွယ်လေးနဲ့ပဲရမလဲဗျာ။အဲ့ဒီလိုလွယ်လွယ်လေးရမယ်ဆိုဒီပစ္စည်းတွေကျုပ်တို့စီပဲရောက်လာမလဲ။သူများတွေပေါ်သွားပြီပေါ့။ခေကိုနာဒါဆိုကျုပ်တို့ပါဆက်လုပ်မယ်။ဒီခင်းဆိုခင်ဗျားကဦးဆောင်ရမှာတော့အဲ့တည်းမကူပါနဲ့ဗျာ။ကျုပ်အားလုံးစီစဉ်ပြီလား။ကျုပ်တို့အင်္ဂါနေ့ကိုခီးစထွက်။မြေပုံအရဆိုရင်တောင်ညူယူကိုအခြေပြုထားတဲ့အတွက်အဲ့ဒီကိုအရင်သွားမယ်။အဲအဲ့ဒီရောက်မှသူ့ညွန်တိုင်းခီးစကြတော့ပေါ့။ဟုတ်ပြီ။ကျုပ်လည်းစီစဉ်နေရှိတဲ့စီစဉ်လိုက်။ဟုတ်ဒီမြေပုံခင်ဗျားကြည့်။ကျုပ်တို့ခီးစသွားမယ့်အစီအစဉ်ကိုခင်ဗျားဆွဲ။စိတ်ချအားလုံးစီစဉ်ပြီးကျုပ်ခင်ဗျားစီကိုဖုံးဆက်လိုက်။ဟုတ်ပြီ။ကဲကိုကနာကျုပ်ကိုခင်ပြုပါ။ကောင်းပါ။
ဒီခရီးစဉ်ကိုတော့စိတ်ဝင်စားတယ်ပဲ။ရှေးပညာရှိတွေကပြောဘူးလေ Life is adventure တဲ့စွန့်စားမှုမရှိတဲ့ဘဝဘဝအစ်မဟုတ်ဘူးတဲ့။တမညာတော့လေစွန့်စားရင်လည်းလိလာစားရင်အများကြီးထွက်ထွက်အောင်ပဲလို့မျှော်လင့်တယ်။အန်ဒီအများတဲ့ဆိုတာလည်းတမီးငယ်သတိလက်လို့မဖြစ်ဘူးလေ။ဖေဖေကတော့ဒီခရီးစဉ်မှာတမီးတို့နှစ်ယောက်ကိုလိုက်တောင်မလိုက်စေချင်။ဟာမဖြစ်ဘူးဖေဖေ။ ဖေဖေတယောက်တည်းတော့လို့ဖေဖေပါမလဲ။အန်ရီအများတွေပို့ပြီးတော့စိတ်မချလို့ဖေဖေပါပေါ့။တမီးတို့နှစ်ယောက်လည်းမှဖေဖေကိုပို့ပြီးတော့ကာကွယ်ပေးလို့ရမှာမဟုတ်ဘူးလား။ဟုတ်တယ်။ဟုတ်ပါတယ်။တမီးတို့ပြောတာလေမှန်ပါတယ်။အခုကဖေဖေတို့ကြီးလည်းမဟုတ်ဘူးလေ။ဒီပြပိုက်ထဲမှာရေးထားတဲ့ရေကွန်ကြီး၊ကြောက်ကြီး၊သဘာဝအန်ရီတွေ။နောက်ပြီးတိုးတဲ့တောင်ထဲမှာတာရဲ့တွေးဆိုင်ရဲ့အ
တကယ်လို့မြန်ဒီအန်ရည်တွေတွေ့ခဲ့ရင်တမီးတို့နဲ့မသိတော့ဘူးလေ။ဟောပြပြမနေ့တော့ပြောတော့အဲ့တော့ဒီမှာတရက်တော့ပဲလမ်းချောက်ပါမှာဆိုခုတမီးတို့တော့မကားနေနဲ့အဲ့တောင်ယူကြီးနဲ့လေးငါးမိုင်တော့ပဲဝေးတာမဟုတ်လား။ဟုတ်ပါတယ်။အခုဟာအဲ့ဒီလူသွားလမ်းရှိချင်မှရှိတော့မှာ။အခုပြပြတို့ရထားတဲ့မြေပုံမရဆိုရင်တော်ရီတောင်နဲ့ရွာတွေရှိချင်မှရှိတော့မှာ။ပြပြတမီးတို့အဲ့ရထားတွေရပြီကြတော့ရှင်တမီးတို့မဆက်လုပ်ကြမလဲ။နိုင်ငံတော်ရဲ့အရာမှာဘောသူရဲ့ဒီပစ္စည်းတွေဘယ်လိုပဲရလာရလာပိုင်ရှင်မဲ့ဖြစ်တယ်ဆိုနိုင်ငံတော်ကတော့ပိုင်ဆိုင်တင်တာဘောတကယ်ပြောတော့အဲ့ညလာဒီပရပိုက်ကသမီးတို့ရဘိုးဘွားပိုင်လို့ဆိုဘိုးဘွားပိုင်ဆိုတာအဖိုးအဖွားကနေမြည်ဒီမြစ်ဒီကိုလက်ရောက်ပေးခဲ့မှမြည်ဒီပိုင်ဆိုင်အခုဟာအဖိုးအဖွားကသမီးတို့အဖေတို့လက်ရောက်ပေးခဲ့တာမဟုတ်ဘူးကဲဒါရီထားပါတော့သမီးကသမီးနှက်ပြန်ခီးထွက်မှာလိုအပ်တဲ့ပစ္စည်းအားလုံးပဲတခုခုကြံငယ်ရပြီလို့လမ်းမှာဒုက္ခရောက်မယ်နော်ဟုတ်ကဲ့ပြပြီသမီးငယ်လမ်းမှာစားဖို့တောက်ဖို့ငချောင်းငချမ်းမုံအားလုံးစီစဉ်ထားလိုက်ဟုတ်ကဲမနေ့စောစောထွက်မှာလို့လှုပ်ချက်စီတယ်လှုပ်ချက်ဟုတ်ကဲ့သွားဖို့စီစဉ်တော့ပြီးရင်ခိုင်းထားတဲ့အတိုင်းဆက်လုပ်မင်းမလို့ဘူးတော့ရေးကြည့်ရနော်တရားသူတို့ကလည်းနည်းနည်းပြေဆုံးပါရဲ့အားလုံးပြေဆုံးပါရဲ့သင်္သာနဲ့ဆက်တာကျွန်တော်မင်းကိုဆော့ရှော့ဖို့တောင်းနေယူဘာလို့တောင်းကဲတန်ရွတ်သွားကြဟုတ်မင်းတို့နေရတယ်ကျွန်တော်လည်းလိုက်မှဖြစ်မှာပေါ့ဟာဒါယောက်ျားလေးလုံးမဲ့လုံးပေါ့ပြေးစစ်အင်ဂျင်နီတဲ့ရှင်းပါစကားပြောရလဲဒီကိစ္စကိုကြားလိမ့်မယ်ကလေးခွဲရမယ်ကိစ္စမဟုတ်ဘူးပြောတာကျမတည်းဒီကိစ္စဟာကိုပါသိရှင်းကျမနဲ့လည်းညွှန်းစမ်းကြည့်ကြလို့လားစမ်းကြည့်လိုက်မင်းလေးရတယ်ကွာကိုကမိန်းမတွေနဲ့ချင်းချင်းနဲ့မကစားတော့ဘူးကွာဟာကစားလို့ရမလားမိန်းမတွေလည်းထပ်စင်းနေလို့တဲ့ကကြံခဲ့ပြီညွှန်းစမ်းကြည့်လိုက်လေကဲအာဆီရှော့ကသမီးတို့ကလည်းလိုက်မသွားကြနဲ့သမီးတို့ဒယ်ရီကလည်းသမီးတို့လိုက်စီချင်ပါမလားနော်ကဲတော့ဝင်သွားကဲလာပါလာသမီးတို့လာThank you.
တော့လေဘယ်ချင်းစူစာဆုံးဝင်ရမလဲလို့တွေးပြီးတော့ကြိုပြီးရင်ခုံးနေရမှာပါ။နေရတော့လေငါပြောင်းအောင်မပြောချင်။မင်းကလေးကမင်းကလေးနဲ့ဝန်မတူ။အန်တေယုံနေဘယ်တော့မှဂိမ်းမဆိုင်။ကိုကူကူမင်းကလေးဆိုတာထဲပြီးစဉ်းစားအောင်မိခက်တာရဲ့ဒါကတော့တဲ့တောင်နဲ့တိတ်ပြီးတော့ရဲရင်မနေနဲ့။မမရင်ရလေမင်းကလေးဆိုပြီးနောက်ကလာရမယ့်ခက်ကကြံခဲ့ပြီမမရဲ့။ဒါခက်တဲ့စတိုင်လေ။မင်းကလေးရောက်ကြတဲ့ဒန်းတူအခွင့်ရရှိရဲ့။အဲ့တော့ရင်းရင်းဆန်နဲ့ကြုံလာရင်တော့ရင်းရမှာဘဲမမရဲ့ကုသကဖျာကိုကတောင်တန်းယူကြည်ဒီမီးဘုံအညွှန်းရဆိုရင်ကျုပ်တို့အဲ့တောင်တန်းယူရောက်အောင်သွားတယ်ကျုပ်တို့သွားတဲ့အရတန်းအရှိရက်ကိုဥတီဖို့လိုတယ်နော်ဒီနေရာအရင်ကရှိခဲ့ဘူးလေဆိုတော့မီးဘုံအရဆိုဒီရက်ပဲဖြစ်တင်တယ်ဗျာကဲဒါဆိုရင်ကျုပ်တို့တောင်ယူယူရောက်အောင်သွားသိလဲမဝေးတော့ပါဘူးခီးဆက်အောင်ဟဲ့သမီးတို့အချိန်ရှိတော့ခီးဆက်အောငမီရလေအခုသမီးတို့ခီးထွက်လာတာ9နိုင်လောက်ပဲရှိုံမှာဘလောက်နည်းရဲ့နေရာမှာဒီပြည့်စီရရှိရဆိုတော့တကယ်ဟုတ်နိုင်မှာမလားမသိဘူးဒီလိုသမီးရဲ့အန်ကယ်တို့လာတဲ့ခီးရခီးတူဆိုပေမဲ့သမီးအထင်ရဲ့နောက်မှာသမီးမေးထားတဲ့မိကုံးကအဖြစ်ရှိပြီးသားပါအန်ကယ်တို့ဒီမိဘုံဆွဲတဲ့အချိန်မှာအန်ကယ်တို့လာတဲ့ဒီနေရာမှာရွာလည်းမရှိကားလားလည်းမပေါက်ဘူးသမီးရဲ့ကဲသမီးဖေဖေရှင်းရှင်းပဲပြောမယ်အခုဖေဖေတို့ကားနဲ့လာခဲ့တာရယ်ပြီးတော့လမ်းပန်းတွေကိုမုတ်ဆိုးတို့ထင်းကုတ်သမားတို့ရှင်းလင်းထားတာရယ်အဲဒီနေရာလည်းရှေ့အစင်ဆက်တဲ့ကလူသူအရောက်ပေါက်နေတော့ဟျိုးဝက်ပစ္စည်းတွေဖွက်လို့နေရတဲ့နေရာဖြစ်ခဲ့တာဗောသမီးရယ်ကဲကောနာကျုပ်တို့မိုးချိုးမကောင်းဘူးလားခီးဆက်ကြမယ်ကောင်းပြီကဲသမီးတို့ခီးဆက်လိုက်အောင်အန်ဒီရေဘယ်ရောက်လာမလဲဆိုတာလေတတိထားအောင်မိခက်တာရဲ့တောင်ယူကြီးလို့ခေါ်တာလို့ဒီနေရာလေးပဲဒီပုံနဲ့မှထုံချဆွဲထားတာတွေ့ရကိုကနာကြည့်စမ်းအောင်ဗျာဒီပုံမျိုးထုတ်ရက်ကိုသက်ကလားဘယ်ဘက်ထဲမှာရေးထားတယ်လက်ညှိုးပုံစံတစ်ချောင်းရံဆိုတော့ဒါပဲဖြစ်မှာဖြစ်နေတယ်ပုံနာအဲ့တော့ကျုပ်တို့ဒီနားမှာယူရှိစုံစမ်းလို့ရဟုတ်ဟုတ်
လာရောစင်ချိုးရှင်လာနေရောတဖြည်းနီးလာရာပါပါနီးခက်လာရှာနေကျွန်တော်တို့ဘယ်နေရာဆိုတော့တိကျသိအောင်ဒီဘုံတိချကြည့်စမ်းပါဦးဒီဘုံလည်းမကြည့်ဘူးလာဒီတိုင်းဆိုရင်ဒီရေကုန်ဘက်ကိုပဲဖြစ်တယ်ကြက်သွားThank you.
Oh, my God.
ကဲသမီးဒီနေရာမှာကြာတာနေလို့မကောင်းသူတို့ပြန်လာဒုက္ခရောက်ကြတယ်ကွာဘာလို့သွားကြအောင်ဟာသမီးတို့ဖေလာပြီးတော့မထားခဲ့ဘူးပါလေပါရသမီးတို့ဖေလာသမီးတို့ပြန်ကိုကျင်လဲပါရလို့ဘာကိုရပါနော်ဘာကိုရပဲခေါ့နော်နော်နော်ကဲကောင်းပြီလေရန်သူအချိန်တွေကိုတွားကြည့်ပြီးတော့သမီးတို့အဖေကဘာစီစဉ်ပေးမှာဟုတ်ပြီကျွန်တော်တော့သွားကြအောင်သမီးတို့မကောင်းဝယ်ပေးနိုင်ခဲ့ဘူးဖေဖေရဲ့သမီးတို့ရှမ်းပြသွားတဲ့ရှမ်းသူတွေဖေဖေတင်ပေးတဲ့တိုင်းချင်ကြတယ်ဖေဖေချောသမီးတို့မကောင်းဝယ်ပေးနိုင်ခဲ့ဘူးဖေဖေလောကမှာသမီးတို့တွေကိုကိုရမယ်တခုပြောက်သွားပြီဖေဖေရဲ့ဒါပေမဲ့ဖေဖေစိတ်ချပါဖေဖေကတိပေးထားတဲ့အတိုင်းဒီရွှေပေးလာတယ်မြမလေးကိုသမီးအသက်နဲ့လဲပြီးတော့တဝဲဆောင်ချောက်ပါမယ်လို့ဖေဖေကသမီးကတိပြုပါလေဖေဖေသမီးကသမီးတစားပြုပါလေဖေဖေခက်တော်ရဲ့အသက်သေးချော်ရည်လဲပေးတယ်များကလာပါလို့ဖေဖေသက်တော်ရဲ့ဒီအားလုံးသမီးကလည်းပါချင်ရမယ်သူတို့အားလုံးကလည်းစားမချင်နိုင်လို့များဖေဖေရှိရဟောဒီနေရာကိုသမီးလောမလာဘူးသူတို့အားလုံးကလည်းစားချင်မှာဖေဖေလာကတော့ပါမယ်ဟာလည်းစိတ်မကောင်းပါဘူးကွယ်ဒီသမီးကိုဘာဆက်လုပ်ကြအခုလောလောဆယ်တော့အိမ်ပြန်ပြီးတော့ဖေးအတွက်ရင်းလက်ဆုံးတို့ရအောင်မယ်လေးပေါ့ဒီမှာသမီးတို့ဘာဆက်လုပ်ကြမလဲဆိုတော့စဉ်းစားကြတာပေါ့။အေးလေ။သမီးတို့ပြောတာပြန်ပါလေ။ဒါနဲ့သမီးတို့ဒီကစားလို့ရှိရင်သမီးတို့တို့အရင်ရှိလာတယ်။အဲ့တော့အဖအနေနဲ့ရှိရင်သမီးတို့ဒီမှာပြန်လိုက်ခိုက်ကြ။နောက်မှသမီးတို့ပြန်လာလို့ပြန်လို့ရအောင်ဖတ်ပြန်စီစဉ်ရမယ်နော်။ဟုတ်ကဲ့။စစ်စစ်တင်ပါရဲ့ပါရဲ့။သမီးတို့ညီမလေးအောင်အခုလိုကောက်ွယ်ဆောက်ချပေးတဲ့အတွက်အဖတို့သမီးစိတ်ဆုမပေးပါဘူးပါရဲ့။အဖအဖသမီးတို့တိတ်နေရဆိုတော့အဖနဲ့ဟိုလူစိုးနဲ့ဆက်ဆက်နေဘလို့လုံးမလဲ။ဟဲ့ညီမလေးကိုခေခေလို့အဲ့လိုမပြောရဘူးလေ။အဖသူတို့တော့ညီမလေးကမပြောတတ်လို့ပါဗျာ။သူ့မှာသိခဲရှိမှမဟုတ်ပါဘူး။သူ့တော့ပါ။သူ့တော့ပါ။သူမိလေးပြောတာလည်းမှန်ပါသေးတယ်။ဘယ်တော့မှဘယ်လိုဖြစ်ကြမလဲ။ဒါပေမဲ့ဘောက်တော့ပြောပါ။ဘာနဲ့လဲ။ကြည့်ကြည်အားဖြင့်ငယ်တဲ့ဒီလိုမျိုးဆုံးဆက်မှာတော့ဘာမှမကြည့်ဘူးရှိရဘာဒီလိုလဲစိတ်မရှာကဲကသမီးအချင်းချင်းကြောင့်အနေနဲ့ရှိကြတယ်ဆရာတော်ကြောင့်ကြုံတွေ့နေရတယ်အဖဝန်ကယ်လာခဲ့အားပဲဒီသမီးလေးကအင်ဂျင်နဲ့ဒီသမီးကခက်တာလေသူတို့မှအင်ဂျင်ရရှိနေတဲ့အတွက်ကြောင့်အဖဝန်ကြီးရောကယ်လာခဲ့တာသူတို့ဒီမှာနေကြဒါအဖမီးလေးဂျမုံနဲ့ဟိုဂျမုံအိမ်မှာနေလေဒါအင်ဂျင်မှဖြစ်เสียဟိုပြီးတော့လွတ်လွတ်လပ်လပ်လည်းနေလို့ရတယ်နော်ကဲဂျမုံသူတို့လေခီးပန်းလာကြတယ်နောက်ဟိုစီစဉ်ပေးလိုက်ပါမှာအဖဆင်းမြေလေးနေတော့တန်းလိုက်နော်ဟုတ်ကဲ့ပါလာအဲ့ဆိုလိုက်ပါမင်းတို့ကတော့တိတိချာချာစီစဉ်ထားတာလွတ်ရအောင်လွဲသေးတယ်။ဟဲ့ပါတယ်။မင်းကငါထုတ်ကြိုးတဲ့ခမင်းလို့ကိုအစီအစဉ်ဆားလိုက်ကောင်လား။ဟမ်။အဲ့လိုပြောကြသေးဆိုရင်ဦးလေးရဲ့ဦးနာနာမှာနေပြီးတော့ရွှေပေလာကိုဘာကြောင့်မြူနေရလဲ။ဟာ။မင်းတို့တစ်ဖွဲ့လို့ငါခမင်းကြိုးနေပြီးငါကတော့လိုက်ရပါလား။အဲ့ဒါဆိုရင်မင်းတို့တစ်ဖွဲ့လုံးသွားတည်လိုက်။သွားတည်လိုက်တော့ကွာ။ခမင်းကြီးအဲ့လိုမပြောဘူး။ကျုပ်ကကျုပ်မင်းမျက်နှာကြောင့်ခမားလှုပ်ကိုလှုပ်ပေးနေတာလှုပ်ပေးခြင်းလို့လှုပ်ပေးတယ်လို့မထင်နဲ့ဟဲ့ပါသေးမင်းငါအပေါ်လေးရှောက်ပြောမယ်နဲ့မင်းတို့ကနောက်ထပ်အခွင့်အရေးတစ်ခုပေးလိုက်မယ်မင်းသေးချာမှတ်သွားမင်းတို့တစ်ခွဲလုံးအဲ့ဒီကောင်မလေးတစ်ယောက်ကိုလက်ပြီးရွှေပေလာကိုရောက်ကြည့်ပဲကဲမင်းတို့သွားတော့သွားတော့လေကွာ
တမီးတို့မှာလောက်ဆရာရှိရဆိုတာဘာခွင့်ပြုလိုက်ရဟုတ်တာပဲအင်ဂျင်နဲ့ခတ်တာလေဟိုဒီလောက်အန်နေအများရဲ့ချားရဲအိမ်ပြန်မဲဆိုတော့အင်ဂျင်တို့ခတ်တာတော့နောက်ထပ်ဒုက္ခပေးမယ်ဆိုမရောက်နိုင်လို့မပြောနိုင်ဘူးလေကျေးဇူးတင်ပါတယ်ရေမိုးရဲဒါပေမဲ့အင်ဂျင်တို့ဒီကိုရောက်နေရတယ်နှစ်ရက်ရှိနေပြီလေပြီးတော့အိမ်ကိုလည်းဒီတိုင်းပဲထားခဲ့ရတာဖေဖေအတွက်ရက်လက်စွန်းတော့လေအိမ်မှာ
အေးလေသမီးတို့ပြင်းနေတယ်ဆိုတော့ပါမတော်တော့ဘူးဒါပေမဲ့အပသမီးတို့တခုတော့မှားလိုက်ချင်တတိဝရီကတော့အများရှိပါစေနော်တကယ်လို့အနေတခုခုဖြစ်လာခဲ့လို့ရှိရင်အဘစီတို့ရောက်လာခဲ့အဘသမီးတို့လိုအပ်တဲ့အကူအညီအကုန်လုံးပေးမှာဟုတ်ပြီလားဟုတ်ကဲ့ပါကဲသမီးတို့သွားကြသွားကြလမ်းမှာတတိဝရီကတော့ရှိပါစေနော်တတိလည်းထားသွားကြပါတော့ခရအများကြီးနဲ့ကြုံခဲ့ပြီးပြန်တော့လဲဒုစရနေနဲ့ထပ်ပြီးနေရတော့မယ်ထင်တယ်။နေရတော့အသားကျနေလို့ဆိုတော့မသိဘူး။ဒါပေမဲ့ငါသိရတကူကတော့နင်းလဲဒီလောက်ဒီမှာစိတ်ပါမှာမဟုတ်ဘူးဆိုတာပဲ။ဟုတ်တယ်မလားတိုင်။မှန်တာပေါ့တော့ရယ်။ဟာဦးတက်ကအိမ်ကိုရောက်တဲ့နေ့ကစပြီ။တိရမပြောရတယ်လို့မရှိပါဘူးဟာ။ဒါပေမဲ့ငါဘာမှကြံမှန်ပြီးပြောအောင်နေရတာပေါ့ဟာ။ငါရဲ့ပြောရရလေ။နင်တို့နဲ့တူရှိခဲ့တဲ့ဟိုးဝင်ရအချိန်မှာကြံခဲ့ပြီဟာ။အားလေနုံးနဲ့ခွဲပြီးတော့မတော်မီသားစုဒီကိုရောက်တဲ့ချိန်ကစပြီ။အဲ့ဒီဦးတက်ကဆွဲလို့ရဆက်ဆက်ရအကုန်ယူပေးတာဟာ။မပင်နဲ့မင်းနဲ့လည်းဆုံးသွား။အဲ့မှာနေစရာမရှိသွားစရာမရှိနဲ့။အဲ့ချိန်ကနေစပြီ။ဦးတက်ကခိုင်းသမျှမထူးလျှော့နဲ့ငါလုပေးနေရတာပေါ့။မနာလေးပါတာရယ်ခါလဲဦးလေးရှိရရမုံဆက်တယ်လုံးမဆက်တယ်လို့မရဘူးရှိဆိုပြီးဘာလို့မမနာမသိတော့နောက်ရေကိုစဉ်းစားမင်းလို့အဆုံးသတ်မမနာမသိဘူးခါကြောင့်လေဘာနဲ့ကိုစတွေ့တွေ့ချင်းတော့ကုညီပေးဖို့တွေ့ဝေခဲ့တာပေါ့ဟာဒါနဲ့ငါတို့မှစ조사ဖို့အခွင့်အရေးရှိလာမှာပါအဲ့ခါကျမပဲမတို့ရတဲ့အခွင့်အရေးကိုစူးစမ်းပြီးတော့မတို့ဘဝလွတ်မြောက်အောင်စူးစမ်းကြရတော့ဟာ။ဘာတွေနဲ့စူးစမ်းနေရလဲ။ဘူးလို့လား။ကိုလည်းတာရီလူလူစူးစမ်းနေပြီပါ။ရှေ့မှုမပါပါဘူး။နေသားတို့နေစားမှာ။နေသားတို့နေလို့ဘယ်ဖြစ်မလဲတာရရဲ့။တာရပူကလည်းကို့ပူကမဟုတ်လား။ကျမရှေ့ကိုအဲတောက်ခံစကားပြောနေဖို့ကျမစိတ်မဝင်စားဘူး။အခုချိန်ကနေစပြီ။ရှင်ကျမကိုလာအီနေတဲ့အပြုတ်မှုတွေကိုရက်တန်းအောင်ကြပါ။ကျမတို့ကကျမဒေဒီကိုတိုင်ပြောလိုက်ဒီဖိုးကြီးကိုဘာကူးဆိုင်စရာလူလို့လေအေးလေမင်းတို့နဲ့ပတ်သက်လာရင်တော့လေကူးဆိုင်ရင်ဆက်ရမှာပေါ့ဟုတ်အဲ့အဲ့မပေါဘူးလေအဲ့မပေါဘူးတာရီဟိုစကားပြနေပြောရယ်စကားပြပြောပေါ့ကွာဟုတ်တော့လာရန်ကြီးရယ်အဲ့ဆိုကျမရှင့်ကိုတခေါက်နဲ့ပြောလိုက်မယ်ရှင့်ကိုချက်ချင်းကျမမျက်စိရှည်ထွက်သွားပါဟုတ်ကျမနဲ့မျက်နှာချင်းဆိုင်ရမယ့်အလုပ်ကိုလည်းဘတော့မှမလုပ်ပါနဲ့။သွားလေ။ချိန်မှနေပြီအဲ့အကုတုံနဲ့တစ်ခါတစ်ခါဆက်ဆံရအောင်။ငရဲကြနေလို့ ਆ တော့လာရဲ။အဲ့ဘာသိန်းဆိုတဲ့လူကဒေါ်မာလာအရင်အိမ်အောင်နဲ့ပါလာတဲ့လူမှလား။သူ့ထဆိုင်ဥတ္တကမှတော်သေးရဲ့။ငါတို့သူ့လုပ်တွေခိုင်းမိမဲ့အမိချင်းလို့ပြောဆိုဆက်ဆံနေတယ်။ငါလည်းအဲ့တန်ရောစင်ကအခုချိန်ဒီနေနေရတာပေါ့ဟာကဲပါတော့အင်းနေဟောရမိုးရတက်ကပြောက်သွားတာလေ
ตักกะงาตะคือบ่ก้าวใจอ่ะล่ะตะลุป่องจี้อ่ะล่ะตึกปิยงนี่ซะก้าวแล้วปกลงบ่ผู้รู้ขัดตางารู้อุตักกะเนี่ยหลุช้ําหมู่ส่องจี้บ่รู้อัพพิจินะงารู้สีมาปะละป้ายปาลายด้วยตูงารู้ก็เลยหลุบี้มาบ่ผู้ ตะเกลุตาตูลุตาแม่นเลยสุยตูมารู้สิตะนี้บ่ตะนี้တော့ชอบล่ะมาเตจาเลยขัดตาก็တော့ตะนี้อ่ะมาขู่พี่ตูจองสุเซ็งก็ไม่รู้ทีมาเลยมาพี่โหเลยสุยขัดตาตะนี้มาตะนี้มั้ยยังตุ๊กิมากูหนีไปแล้วทีเลยขัดตาเราทีมาอ่ะทีเจียเลยโล่งมากกว่าจริงถ้าอยู่ในแยกกว่านี้ ตัวหลาบีบ้ามาซุซัวว่าเล่าหน่อยมามาเราเฉยดาวมาใหม่อ่ะเฉยตึกก็ไม่เอาที่เก่าจิตเลยสิอ่ะพี่ๆตะปีรอดเอาจิตดีหน่อยขัดตาเราตัวเนี่ยนอกจอมันตัวไม่อยากให้ได้ใช่มั้ยแต่อ่ะมาขัดตาลงมากตายอ่ะแล้วดาบาตะโบ้เล่มมาล่ะจม้าตะแน่เปลี่ยนน่ะ จะมาหลุดตาไม่ต้องหรอกฉันไข้เนี่ยเอาหลุดดิไม่หลุดหรอกจะมาหลุดตาไม่ต้องหรอกฉันตั้วต้องไม่เห็นหรอกกูขันซ้าหลุดมั้ยไม่เห็นมาล่ะไม่เห็นงั้นน่ะเนี่ยจะมาตะคุมมาไม่ทีเลยแกแม่งเอาป้อมหมดเลยเนี่ยเปียวบาผิดฉันขันซ้ามาหรอกกว่า ที่มาคุยอโกยโหดเลยอ่ะมาลาเนี่ยตาดิบาดิบอกไล่อโกยเปล่าไล่แต่ปုံซันมาลาก็ตาดิตัวเราก็เลยอโกยเนี่ยซี้ใส่ไถ่แท้งเลยอโกยบ่หอกกูโดนเหี้ยวหมดล่ะเฮ้ยเกษตรมาลาอโกยอยู่ใส่ซุนี่ล่ะมาซี้ซุอ่ะกูกูบอกกูยังกูใส่แจ่นี่ล่ะที่มาคุยอโกยเนี่ยละแท้ดีเลยอ่ะ มาลาเนี่ยไม่กล้าหรอกมาลาเนี่ยตะมีดิตาดิบาอโกยเนี่ยลงงานดิอกုံลงอู้ซี้อู้สาลงไปดิอโกอโกยมาลาตาดิเปล่าไล่ในปုံซันที่มาอโกยมาลาตะโกเลยแม่มาแท้ดิซินซาไปบาตัวบาတော့มาล่ะเอตัวบาတော့อโกนี่แหละชุยไปล่ะกฤษะอสิไม่ดีดาเนี่ยอารมณ์ย้อไปดอซาถั่วไปเปล่ามีดามาล่ะเยอะมาลาตะนามาลาเปลี่ยนไปอโกนี่ลูกก็เลยมาลาลูกไปหมดล่ะ กูเนี่ยมาแล้วชื่อชอบอีกตัวจ้ะหมอบูล่ะถ้าส่วนอกูนี่อ่ะชุบไปรอไกษาลุเสร็จแล้วอะกูอีฟีจะมาเลยกูตะเนี่ยกูบาได้สู้ๆไล่ตาเลยชุบไปรอไกษาเสร็จไปแล้วสู้ๆไล่ตามาล่ะเลยไอ้กองมันนี่ชื่อฟีบาเราเนี่ยชุบไปแล้วกูอยากจะชาดูบาเลยมาล่ะมามาเสร็จอีกตาจ้ะไอ้ชุบไปแล้วยายโหยมาล่ะเลยทั่วพวก เขาเลยอาสวยมาแล้วป่าวเลยกูสิเข้ามามาเลยอ้าวมาแล้วมาแล้วป้ามามาแล้วเดี๋ยวรู้ว่าลูกกูจะจ้องจ้าอะไรบาเต็งมันยังต้องชวนจ้าล่ะตะนี่ ที่นี่จีบอยู่ชุยไปแล้วไม่ช่างไม่ชาเลยอภิสิทธิ์อยู่แล้วจ้าล่ะเข้ากันเลยครับ
把面的交了，哎，不要嘞，把面的交了。哦，王姐吧，怎么你们俩阿婆来接你家？好的好的。哦，就那快点要来的，苏娘家路，就那来文姐家吧。王姐坐了，就那多贵不？好，谢谢，谢谢宝贝。好，谢谢宝贝。 ทำไมแม่มามาลูกนี่เอาดีเอ็นจีอะไรไปเอาเต็นท์ยาวเอาเปียงตัวลูกเชียร์เลยอุตส่าห์ก็รู้แบบกันไล่บีเรื่องมาจากไหนลูกงั้นยังมาลีเตยเตยเปียงไหนลูกฮะมามาเนี่ยลุงชงเสียชาเนี่ยเอาตัวมาบอลลูกข้าตาเราเดี๋ยวเอ็มมาชี้เลยตัวยาวเลยตัวลูกไม่เสียจะมาข้าตาเราเทนเทนเพียงเลยมาบอลถ้าสมมติเชียร์งั้นยังมาลีลุงชงเสียชาอะไรสุดเลยเนี่ยเป็นยังไงมามาเปียงฮะบ้านไหนกันนะลูกสิมาตะคุยยาวเลยไอ้มาสุดตัวลูกเชียร์ท้าบุญอะ
ตาเป็นแม่มาโรงเรียนเอาตั้วนี่โดยเช่นตรุษแต่น้องชายแม่ผิดนี่มาไม่ติดเนาะพี่รอลูกนี่แหละปู่แม่มาเนี่ยไม่ผิดหรอกกูบ้านน่ะกันน่ะกูไรโหอ่ะคัดตาโหลานนี่ว่าเอาลูกขอแล้วเฮาว่าแม่เนาะมาเอ้ยบาอีบาตีเอาตีเอาตําแม่เนาะอ่ะสิเลยสิเลย ขอไปได้เมียก็ไปได้ขนาดลาเร็วอ่ะอ๋อเฮ้ยนี่เอาก่อนนักกินไปสิเฮ้ยหูกำมาเล่นเนี่ยจะมาส่งงานทานอ๋อโหตรุ่ยเองมาเมเนรู้สึกเหรอตีอ่ะแทนเนี่ยไปตั้วลูกเป็นมาเนี่ยสิเราจะนอนไม่ตีเมียเปล่าเลยดีใจจริงเว้ยมันเนี่ยอ่ะ ตายาสุดแล้วก็มาเลยเนี่ยตู้ตึงเงี้ยสิไอ้ไอ้นี่เลยเว้นหวยวายแต่แม่พามาเราไม่ยากเลยทุกเชื่อได้เลยลูกพี่ว่าเลยเด็กไอ้ตัวเดียวงาจ้าเลยเด็กถ้าทุกเจ้าน้องไปลุ่มเลยไหมฮารุนิงฮารุฮันเนี่ยสั่งเราว่าเราไม่พอเมียลูเรียวเนี่ยอันนั้นลูกพี่หัวกลางมาเลยเนี่ยเอาชีวิตเนี่ยเอาสงสารใครปีลูกเชนช่วยไปเราไม่ยากอย่างเปลี่ยนอยู่ว่าไหมอันนี้ถ้าส่วนหัวลุยอุตตะเก่าไปเลยลูกทำไมลูกตู้จะไปช่วยไปเราอยู่ล
ဒါဆိုရင်မေကျွန်တော်ဟိုလူရင်တော့တတိထားလိမ့်မယ်နော်မေကိစ္စအမေရှင်းနိုင်ပါတယ်ကွာမင်းသားကိုကိစ္စကိုတာဝန်ယူကောင်မလေးတော့မင်းပိုင်ကင်ထားလိမ့်မယ်သေးပွဲပါမယ်ယာဒီနေ့တဝိုက်မှာဘာသိမျက်လုံးမဖွင့်ပဲဘယ်နေရာမှာဘာရှိတယ်ဆိုတော့သိ
kaum malai ni jenol lagi, malu siapa? Tapi dia lari semua, jangan alam badang dah. Tapi dia FPP di alam, badi bila. Tapi dia mai isi ni jangan, no. Jangan kisah di alam, abah ni abah milih jemu, jisih jemu, hobi lah. Jisih jemu apa eh? Tapi mac, ayah jangan tu lihat pelu. Tapi lo bahasa pelu sahaja jenol bah. Jangan tu lihat sahaja eh, sura. Kau fakar lah umur jua eh. Jandu tercecer ni thunan naya le, jandu alih ngai pi meeting le sama, alah ma awam ya bo, oh aku engineer kadaru ni mana yang low mesuin, cina nyai jangan le, apa aku ni ma, ada orang sih nunya aku apa aku ni melu piara bo. Tapi, bapa, tapi lu apa lu ya malay, bapa lu sebab tapi lu dah kuni nai mesin sih, so tapi lu piara mana? Sih ya tapi, lelau zaman lu tapi lu dah ye jisung a jandu ya tering o ya bo, ya on le bapa lu bi me. Belum ni lama lembak. Semua terzahkan api utak aku yang jauh tersulung. Semua tersulung biar utak aku ada wem. Ah, jauh ni yang niaya no. Utak aku ada yang utak lu sih. Semua macam apa yang mah? Semua kau ni aku tinai malay. Aku tinai awal eh, apa hangen ni dia semua orang cemil hari. Macam yang muda kuku kau si mami, kau joso mi si mesti na. Semua orang buat apa? Semua orang buat apa? Hodai demi. Jemu ngengel lirik apa, mahu makan si, anina kan kuni lusi dia, ngaseng kerja jadi pun bela. Aik kan ujat dia, jemu ne apa, datar esin. Jemu ni kerja, papi lu lu tolong wala, ala si aik. Di demi liya sisa pun ya, jemu makin ada tuasa nahu, jemu ada hari alam jangan bela aku. La la la, terus tuaja. ไอ้กองมาเลี้ยงเนี่ยสิวน้องเข้าตัวไปส่งท่านเอาไม่ทันเนาะไอ้กองมาเลี้ยงไอ้มันไม่ได้เอาหนูงาจ้าเนาะทำไมเดี๋ยวอีส่งท่านยาตลอดสิวไอ้กองมาเลี้ยงเนี่ยก็มีอยู่เป็นอยู่อาส่งท่านยามาตุ่ยเดี๋ยวดีตีอะไรตุ่ยเดี๋ยวอีโน่จะแน่ช่วยตีหรอไอ้เนี่ยไอ้กองมาเลี้ยงเนี่ยสิมาป้าเราเอาตีจ้าเนี่ยตีจ้าเราพอทำไมเอ๋ไอ้เนี่ยมีเด็กเนี่ยเดี๋ยวดีกูเรียนจีนนะ กูว่าน่าจะตู้ตมีเลยเดี๋ยวเทเลยเดี๋ยวกูเรียนแต่อันนี้นะมาเลเวนไหนมาอุตมีอ่ะตีบ่าวเดี๋ยวเนี่ยตมีอ่ะเทเนี่ยเปลี่ยวจีอ่ะมาเปลี่ยวไอเนี่ยกูว่าเรื่องนั่นเลยไอมาเชี่ยมันละไอเก่ามาเลยเนี่ยส่วนมาเต็งหน่อยทีเดียวเขาตัวนั้นตัวยามันส่วนเสียแทบปูเปลี่ยวตีช้าเลยฮะต่อร้าเลยมาลูกตัวเล็กเชี่ยวเสียงเก่ามาฮะตีมาไปชงเนี่ยพามาทีนี้ว่าพามือมันลูกข้างในมาเลย เขาเดินมาเดี๋ยวนี้เต้าเดาว่าตัวมีอ่ะที่เด็กเขาเราไอ้ที่หามาลินเนี่ยกูมีพันเนี่ยจูซาบ่ตัวมีชูบีเราเป็นมาจ้าจ้าท่าลงมาพิบุญเนาะไอ้ที่จังตีเดือดรูดีเนี่ยลาสงนั่นลุดด้วยเดี๋ยวเราอยากบุญเลยวู้ใช่ใช่ว่าเดี๋ยวนี้แต่อยากปีเป็นสองพี่ยังจูซาไหมเจ้าเนี่ยเดินมาเดี๋ยวนี้ตีจีเนี่ยเดาว่าตัวมีเย่ตีจีเนี่ยเดา Thank you.
ไอ้ที่บ้าลุสัสสูงเหมือนเสาด่าเลยมีเรื่องงาเราเกิดสายแล้วหาจะพิจารณาฮะมีเกิดสายบ้ามันเลยไอ้เนี่ยว่างาเราเลี้ยงเนี่ยเนี่ยว่าอุ้มมีงาเราสวนเลยลุตัวอีกแล้วเนี่ยมีลุตัวเชื่อมจิ้วงาเส้นหายคุยเนี่ยเจ้ากูมีบ้าลุบีมาโอ้มาไม่เอาเนี่ยงาตั้งเงี้ยจิ้วฮัลล่าให้ล้านเนี่ยไม่ชอบเจียนฮัลล่างาลุงไหนไม่เตะว่าเลยไหมฮึมีลุงเงี้ยชุกงาอ่านาบีลุไม่ละลาไรลิไม่ดีป่ะมีสกาวยัดได้ยังเนาะว่ามีเนี่ยจะต้องทำที่จิ้วตัวเราต้องบ้ามจอมเนี่ยเนาะมีลุงไม่เบี้ยวลุงไม่ยาวแล้วเราเสียงง่ายจะเป็นสบายใจที่ไกลตัวมีลุงเชื่อมีมาเลยโอ้มีอะแต่สกบ้านไหนบ่เข้าใจจะเป็นสกบ้านไหนเดี๋ยวซ้อเจ้าเนี่ยมาบ้าลุงเลยพี่ยามาตั้งชื่อลุงเลยกูยี่ลุงได้ลุงชื่อกูยี่เบ้ลุงไอ้ยี่ทางนี้มันนิดเดียวนี่แม่เล่ากับดีกับพี่ไหนไปล่ะแต่เช้างูย้ายเล่ากับพ่อเล่าตีล่ะงูแม่เจ้าย้ายเล่านักคู่เล่าเลยแต่คู่อ่ะกับพี่ไหนนักคู่อ่ะเหรอพ่อเล่แม่เดียวเลยนักคู่สุดละคู่เราเปล่าตุ๊ดเสียมาแต่คู่มันเหรอปู่ดังสายพ่อเล่มีอะต้องซ่าเราเทนดีหรือล่ะต้องซ่าเลยสุราตะคู่คู่จวนจิมาเลิกลุยาละงาสุยินต้ายปิญญาจวนจิลุต้องซ่าลุยาอืมมีนูเนี่ยเอาเส้นลองเลยสุนะสู้บอกลุยาไม่เอาเรากดใจไว้มีปงสารยันลุละดาเลยเราเนี่ยดูละลุบาละมีอะพาลุดาซาต้องซ่ามาสุนะสิงวันเราเนาะมีอะไรติ๊กจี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 สกับพี่ว่าเราลูกอะติดเป็นแบบเราอะเปล่าเอ๋ทำแม่ขาดเลยเราส่งซะสู้ปะได้ไหมลี่ก้ามีอ๋องั้นน่ะแม่ตายอะตัวต่อละไม่เหรองั้นน่ะแม่จะมองเนี่ยโอเคป่ะเดี๋ยวจะโน้มสูงกันลงใช่ไหมโอ้ยยกเท้ายูบินมามาลงใช่ไหมฮัลโหลมาดูดิโอ้โหอุตกาเย่ตะบีเนี่ยเอาดิไอ้ดิอันนี้น่าจะไหวมั้งโอ้ยยกเพี้ยนไปตัวละดิเอาตุ้ยอะไรเสียบ้าไอ้กองมันเหนียวเยาะละฮะเหรอเดี๋ยวตัวเราตุ้ยวะดิตัวเราเยาะอะไรกูวะเนี่ยฮะกว่าไม่งาเปล่าเลยเนาะมาเปล่าเนาะกูมีหนูงาอุ้บรู้ชาอินเจเนี่ยขัดดาဆိုတော့ညီမเนี่ยကိုရှာခိုင်းတော့မဟုတ်ဘူး။အေးသူတို့เนี่ยကိုတာဆိုတဲ့ကောင်မလေးကတွေ့သွားလာလို့မင်းတို့မင်းနေတာ။ဟာဟိုဟိုတွေ့သွားတယ်ဆရာတွေ့သွားတယ်။ဟာညအဲ့ဆိုတော့မဖြစ်ဘူးကွာ။အမေကိုမြန်သွားပြောင်းမှဖြစ်လာလား။ဟေးဟေးဘာပါဦးမရပါအရေးကြီးလို့မင်းအဲ့ဒါအရေးကြီးတာပဲ။တခါတလေအရေးမကြီးတဲ့ကိစ္စလေးပါလေငါ့ကိုပြောစမ်းမအောင်မောင်မေရကျွန်တော်မှအင်ဂျင်နီယာကတော့တွေ့ကျွန်တော်တို့လိုပဲတာလို့လည်းတွေ့သွားပြီအဲ့ဘယ်လိုလုပ်ကြဒါလေးများသားရေအမေတို့လက်ဦးမှုယူလိုက်ရုံစီရလွတ်လိုက်တဲ့သူပါကွယ်သူကဥတက္ကစီကိုရောက်သွားပြီရဲ့သူအဆုံးတာယာဆိုတဲ့ဥတက္ကမွေးစားသမီးကပြောပြလိုက်လို့သဘောကျပြီးတော့ခေါ်လာလိုက်တယ်တကယ်မရတဲ့ကိစ္စပဲနော်ဗျအဲ့နေတော့လေရမုံကိုလေဈေးထဲနေတောဆက်တဲ့ရတဲ့သမီးတို့ပြေးလိုက်ခဲ့ရသေးတယ်ပြီးတော့ရမုံရောအဲ့မင်းကလေးမျိုးနဲ့ပါတိုက်ခိုက်ခဲ့ရသေးတယ်ဗျရဲ့အင်းလေတော်သေးတာပေါ့ညီမလေးကရမုံကိုသူတို့ခေါ်သွားလို့တော်သေးတာပေါ့နမလို့ရှိလို့ရှိရင်သမီးတို့ပဲပြင်ပန်းပြီးတော့ဖတ်တင်နေပါဘူဘာနဲ့တမီတို့ရဲ့အဖမေးလေးရမုံကိုကြောက်အောင်အဖသိပါတယ်သူဟာအန်ရယ်တဲ့ကိုလုံဝင်နေ
อันนี้เราเลยเว้นเสียงตุ๊กจันทร์เด็ดพันเด็ดเลยกูเอ้ยบ้าตอนนั้นตมิโยอะไรไปสั่งลูกชายออกมาเลยไม่ถึงเนาะตุ๊กตมิโยอันนี้เนี่ยมีลาชาจ้าเลยไหมไอ้เชิงจ้าลูกชิ้นตุ๊กเอ็งเอาตีเอาอพานเนี่ยตมิโยจันทร์จ้าเราบอกกูแต่เมื่อตุ๊กบุรีเราชิบสิเนาะตุ๊กลาลูกชิ้นตมิเลยจะมุ่งมาป่าลาเลยไหม ไม่รู้อ่ะไม่รู้สุดแม่มาดูประกาศลงลูกลาด้วยแกชื่อเชนเปียวไหมฮะเดี๋ยวนู้นเราแทบช่วยไปละกูทบไปที่จะขาดเดี๋ยวนู้นลุ่นแล้วไม่ชิวเนาะเชียร์เลยกว่าเปียวเราช่วยแม่ไหมไปยังไงอันนี้ช่วยไปแล้วงาเพียร์แต่เจ้าสายเอามามาเอามาเปียวมีวันเนี่ยแกเอาไปมาช่วยไปละป่าเลยไปมาลุ่นไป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 ไ
ဖြစ်လေရပါဘာမလို့ကြောင့်စိတ်ရဲတော့မှာမဟုတ်ဘူးအခုဘယ်လိုလုပ်လဲ
你不上路，你先做，趁得了亏了皮下来是吧？你来看啦！你给啥呢？不得病，你嘛当然必须的是吧？你不要让他们看的，哎，看到了，人都要按手臂背来的嘛，没好的，看到了，等那种搞过来，没嘛的。你看爸妈心情没变的，没看的，继续背老别人不着，你嘛当然辛苦些，你别要休息不呀没？ 看到这里，看到你这。啊，六六六，别去帮忙，对面的。去不了，路段的读书点，免得保守点的时候，对面的读书生咱没看你里面。什么事啊？这里我们上不中啊，十六下家了。如果说这个掉，别对面的家玩的了。别读白话，来说对呀。看到下午就表明。哎，亲家，看到这个地方对呀。 哈哈，古巴灯啊，罗，不要给我弄一下，弄得老酸的那里，就我自己的呀。哈哈，哈，你弄来不弄呢？这边谁对？九六八我们你来呀？哈哈，古巴灯不老路子，标记。古巴灯不要给我记不着嘛，古巴灯路子老新鲜的。这。 那都来接，就过了三个路就。站住！站住，古巴队，就过谁奶奶要烧饼了？哼，谁要龙王么？谁？就表皮的。那都要搞没？古巴队，走嘛，古没么巴拉乌。 那不得了，那双手上那路亚就比较不牢靠。哎，看看来吧。干嘛呀？毛衣水杯拿那不得，你把的提上来，晓得？我没提。那谁啊？刘正彪是要回来的，是吧？不就那提？那你刘正也不买了，没啥米了，那没我提了。刘王我都看漂亮没？都两万六，哪一些的出来就那提的？都你们那都用去发财的。哎？
ต้องยอมเฉบาเตยต้องยอมเฉบาเตยสุดาเตยจ่าเรนเนาะเฮียตู้สกันใส่ดอซ่ามาพอละโอเคไอ้เนี่ยมาบาเตยบาเตยบาเตยคุยเรื่องสังเกตเมียงาชิวจูบีงาสาวลู่ละบ่เลยก้องอีเลยเมียเอาไปงาอวดจูบยันไงล่ะงาไปอวดเมียเนี่ยปูบีช่วยไงล่ะสุดา จีจ่าตีจ่าบ่ไปเตยฮะเมนูตามีต้องเอาด้วยกวดกองนี่สีเดินไล่ดาบ่เลยฮะที่มามองเองมองเองเสียสีมาชูบีล่ะสิล่ะชูบีเหลือแล้วทุกสีมาชูบ่ได้ทำไมถึงไม่ยอมชูถ้าไหนก็ได้ตัวเราแย่มาเลยที่เราก็ไม่รู้จะเอาเลยนี่จีสุดเลยวะเฮ้ยเอาดิเดี๋ยวก่อนเลยก็เลยวะ ไม่ใช่กูเปล่าอ้าวเลยกูบอกกับเต้งงงหัวว่าอ้าวกูเสียใจเลยมาเลยกูจะไม่เคยรู้เลยเนี่ยจะให้เลยบ้านเราอยู่ด้วยกันดีเลยกูบอกไปพี่เนี่ยไปเลยจ้ะสักครั้งหน้ามาไม่ยอมมาเลยแล้วเสี่ยงเลยเราไปดูเส้นเลยแล้วพวกไปยอมมาเสี่ยมีดีนะจ้าอีตัวยอมรู้เลยจ้าอีกว่าพ่อพี่เอ๋เสียแล้วจ้ะ ก็ถามว่าลุงเลี้ยงน่ากลัวอะไรนี่เป็นเนี่ยมาพูดถามว่าลุงเลี้ยงโอ้ที่มาเนี่ยแต่พี่ก็เรื่องมันเนี่ยจะมีแต่เรื่องป่านี่เลยลุงเลี้ยงจีจินจีเลยฮะถ้าพี่ก็ทำไม่ได้เสียเลยใช่หรือเปล่าล่ะถ้าเราบอกว่าอยู่ทางไหนไม่รับไปยังไง ยายเอ๋ดีสิเอ็ดดีอากงโน่มาเป็นยามุตีมาเป็นมุตีเอ๋ดีนะเป็นยามอะไรนี่เนี่ยว่านั่นเราอยู่เส้นตัวนี้ปานนี้เราลาเจ้าเนาะแค่นั้นเราไม่เอ๋อขึ้นเขา ลีแลนด์มาเที่ยวกูจะเอาอะไรไปไอ้ลีแลนด์มาเฟรย์เที่ยวกูหรอกอุตตะกาแพ้ไม่ได้จะมองเที่ยวอุตตะกาสิจังเลยตัวเนี่ยจ้าล่ะเว้ยจ้าสมมติแต่ไม่รู้ว่าไอ้ลีแลนด์มาเรียนเอากูไล่ตัวมาบ่เนาะพ่ะเช่นเราสาวเอาไหมตัวนี้แต่ดูมันไม่เลือกชาวบ้านเนี่ยกูเลือกชาวไล่เลือกเชี่ยกูดูที่ตัวไหน
တို့လှုပ်ရှားတဲ့ခါကြမှာရောပြီးသူ့လူကိုလှုပ်ရှားပြီးကို့လူပါပြည်အောင်တော့မယ်အဘပြောရှင်းလာတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဘအဘပြောတဲ့တိုင်းဆိုတို့အလုံးပေါင်းပြန်သူလှုပ်ရှားလာမယ့်အချိန်လုံးရှိမှာပေါ့နော်ဗျတိတ်ဟုတ်တာပေါ့မချာခင်မှာဘာသိန်းတို့တားမိနေဦးသက်ကတော့ပြဿနာတက်ကြတော့အဲ့ပြဿနာကိုဘာလို့မျက်ထုတ်နိုင်လို့လှုပ်ကြတယ်ထောက်ပြလားကဲဒီမျိုးလည်းပြန်မနေတာနာကြတော့ရမုံအလုံးလုံးပေးခဲ့ပြီလေမစ္စတာလီကသူကရမုံနဲ့အဆက်အသွယ်မရှိရတာကြားပြီခုတည်းကဆရာကလေလံဘွဲ့ကိုခေါ်ပြီးတော့သူပြောနေတာကိုကြည့်ပြီးတော့မစ္စတာလီကိုများသိမှာဆိုတော့ရမုံနဲ့တော်တယ်ပေါ့မိခဲ့ဒါဆိုရင်အဲ့ဒီလေလံသမားတွေကနိုင်ငံများအဆက်အသွယ်နဲ့ရန်နာတက်ကိုရှာမဲ့သဘောပေါ့လေမစ္စတာလီကိုပြောပုံများဆိုတော့သူတို့ရန်နာတက်ရှာဖို့လားဆိုစဉ်းစားမှုကိုမပေါ်ဘူးသူရှိပြီလားအဲ့ဒါကလည်းမပေါ်ဘူးဟုတ်တယ်ဒယ်ရီ။မော်ရော်ဒယ်ရီကိုကိုပါသိန်းနဲ့ပတ်သက်ပြီးတော့တွားရစကားနည်းပြောစရာရှိရင်ဒယ်ရီနားထောင်နိုင်မလား။ပြောလိမ့်မယ်။ဒီလိုပါဒယ်ရီ။ကိုပါသိန်းကဒယ်ရီကိုစန့်ကျင်လို့ကြိုးစားနေပြီလို့တွားရချင်တယ်။နောက်ပြီးတော့သွားမလား။သွားရတယ်မို့။ဒယ်ရီအဲ့ဒီကိစ္စတွေဖြေရှင်းဖို့ညီလာနေရှိပြီပါ။တို့တို့ဒယ်ရီကိုလုံလုံကျူးကျူးမလုံနိုင်ပါဘူးသမီးရ။တို့ကိုစဉ်းစားအက်ကတို့ကိုမရှိဘူး။မာလာမာလာမာလာမင်းအလောက်တော့ညံနေရလားဖသိအဲ့ဒီရွှေပေလွားမင်းရှောင်းလိုက်တဲ့ဈေးထက်အစတရာတန်မိုးရှိရမင်းနားလဲရလားငါပြောနေတာမင်းနားလဲလားယောက်ျားဆိုတာအမားရှင်အမှန်ဝင်ခံရရတယ်။ခုမေးပါဆက်လုပ်မယ်။နေရတယ်။ကျတော့ဘာလို့မှလဲမင်း။မင်းအောင်အဲ့ဒါကြောင့်ညံနေတယ်လို့အမေကပြောတာ။မင်းအလိုသွားလို့တော့လွယ်လွယ်ကူကူနဲ့ရမယ်လို့ထင်နေလား။ဒီရွှေပေလောက်အကြောင်းကိုမင်းထက်သူတို့ကပိုသိလို့ပတ်စံဝန်တပြားမှရှော့မပေးဘဲနဲ့ယူသွားတာပေါ့ကွာ။အောက်ရှုပ်နေပြန်ရာကျွန်တော်ဘာမှမစဉ်းစားတတ်တော့။အဲ့ဒါပဲဖသိ။အဲ့ဒါပဲ။မင်းကစန့်ကျင်မှုပဲသိတယ်။အမေတို့ကမစန့်ကျင်မဲနဲ့အိတ်ရွှေပေလောင်ရအောင်ယူပြမယ်။ပြန်စားနဲ့ဆန်လား။လေးလံသမားရဲ့အခြေအောင်အမိရကပြင်မေးရှိသတင်းပို့။လိုအပ်သလောက်ကိုအမေထုတ်ပေး။မရှင်းတာရှိလား။ရှိပါဦး။ဒီလိုမသိမပြောလိုက်ဘူး။ကျွန်တော်ကဘာလို့အဲ့လိုပြောရတာလဲ။ဒါလွယ်ပါလေ။ဒါရုပ်အလုပ်လုပ်တဲ့ချိန်ဥတ္တကနဲ့အလုပ်အကြောင်းပြောတဲ့ချိန်မှာဒါရုပ်အမူအရာကိုကြည့်ပြီးပြောနိုင်မှာပေါ့။ဒါလေ။ရှင်မခံနိုင်တာတော့မှားဘူးဆိုရင်ดาวดีเนี่ยเราอยากจะเอาทุกข์ให้ในนี้นะมันรออยู่ชมอุตกะไอ้ไอ้ก็ตึกเปียวเจแตนนะเดี๋ยวตาก็มาแล้วกูบันใต้หมูชื่อเลยโหดมั้ยตาဆိုရင်ตาเนี่ยน่ะทุกข์เนี่ยနေပြီอุตกะไอ้เอาเลยญูญีหลบไปนี่แกအားလေရလေကိုဘောကိုကိုရပြန်ပြီးနာချင်းမိအရှင်းဆုံးနဲ့အမှန်တရားတစ်ခုကိုဝန်ခံရရင်ရမောင်ကိုစားတွေ့တွေ့ချင်းရမောင်ရဲ့လုပ်ရည်ကံရည်အတွေးခေါ်ထမ်းမြက်မှုတွေကိုသဘောကျတဲ့အတွက်ဒါတို့ဘက်ကအားရှိတော့ရမောင်ကိုလိုက်ခဲ့ဖို့ခေါ်ခဲ့ရတာပဲအဲ့ဆိုတို့တော့ဘူးမကြမယ်ရမောင်လေးဒီအဲ့လိုအရှိတ်ခုအောက်ကနေပြီးတော့
ตัวเอาไปชงถ่ายตัวเอาไปจุ๊บชิมพอตะชาลูกนี่มาชงถ่ายน่ะหลบไปเลยสวยชมพอรู้ว่าชงถ่ายหมดอุบิเตยเลยสิชมพอเจ้าตัวเนี่ยตายแล้วก็ตัวจะจุ๊บชิมเอาออกมาเลยตะแกจุ๊บชิมเลยสวยเนาะตายแล้วรุ่นเนี่ยหมดเปี้ยสวนหลบเต็มลงออกมาเลยเห็นเนาะอ่ะสูอินจินเนี่ยขัดตาลีมาฮะอินจินเนี่ยขัดตาหุล่ะหุดเลย ตัวนี่มันเนี่ยเอาไปอภิวอะคือตาหารุ่ยอภิวอุตกาไม่อยากกัดตัดไปหรอกช่วยไปรอหลุดเลยอะคือตาหารุ่ยตีไอ้ไม่ช่วยไปหรอกยี่อันนั้นมาดีแล้วเดี๋ยวเช้านี้ตาส่งตาหารุ่ยเนี่ยอุตกาเองเอาตรงเดียวไอ้ช่วยไปรอเองจริงๆตัวเปลี่ยนอยู่ไปแต่ในสบายหรอกเฮ้ยอะลูกเดี๋ยวส่งกี่สายไปมีน้องอยากเข้าดูปะดูเอง ถ้าไม่อะไรกิจสารอารมณ์ไม่ใช่มองอุตส่าห์ไหมเขาจะมาได้เขาได้ตายอารมณ์ฉันไม่อยากอุตส่าห์มองอารมณ์ตายอันนี้ตัวนี้สร้างของโจ้ใช่ไหมแต่ไม่ตายอารมณ์ว่าตายรู้ว่าเรื่องยาปวดตัวเนาะเสียใจมากกว่าเฮ้ยเฮ้ยฉันน้องเราดีดีแล้วไม่มาช่วยกันเอาเท่าที่เรามันได้ใช่ไหม ที่ก่อนนี้ท้องยังไม่สั่นกูเรียนชีตรงนี้แล้วพี่ชายจีนอ่ะแต่ก็ดูได้ปะนี่แค่ตัวมาบอกว่าเห็นเปล่าหรือไม่สูงมาเล็กแค่ไหนฉันเอาเรื่องมาที่รู้เสียอีฉันเอาบ่มาไต่เสียดูจ้วงจ้วงจะมีชีวิตเด็กเราฉันเอาเรื่องอารมณ์ไล่เสียมันดูดีแต่จ้วงจ้วงเราเลือดแท้เสียเอาเลยอาชาเราบาดเจ็บเลยกว่าถ้าเขาเลยฉันเอาอย่างมันมีสุขเยอะมากกว่าเสียอีอ่ะเอ้ยเข้าใจกว่าท้องยังไล่เลยมารู้มีอะไรสนใจตัวไหมเยอะกว่าไม่อยากเร
မစားနေရနော်ဥမာမစ္စတာဒီယိုလို့ပေါ့အဲ့ဘယ်ရလူလေကြီးနော်ဟာငါဒီလိုလုပ်လာကွာလေလံပွဲမှာဒုပစ္စည်းကိုနောက်ဆုံးမှာထုံလူတွေအားလုံးစီစစ်ပြီးတော့နိုင်ငံခြားသားတွေရွေးရွေးဖိတ်ပြီးတော့မှဒုပစ္စည်းကိုဈေးအမြင့်ဆုံးရအောင်စွတ်တင်လိုက်မှာကွာဒီလိုဆိုရင်ဥတ္တကအဖွဲ့နဲ့ဒေါ်မာနာအဖွဲ့ဘယ်လိုလုပ်မလဲဟာဒါလွယ်ပါတယ်သူတို့လင်မင်းနှစ်ယောက်တဲ့မှာမတဲ့တာသူတို့နှစ်ယောက်ကိုပေးတွေ့လိုက်စုံပေးလိုက်မှာကွာပြီးရင်သူတို့နှစ်ယောက်သဘောထားကွဲအောင်ငါတို့တောက်လိုက်မယ်ဟဲ့ဒါအရေးကြီးတယ်ဒါတော့ကျွန်တော်လေလံသမားကြီးကငါတို့ကိုဈေးလာပြီးပြောတာဒါတဘောလို့ကျွန်တော်ကျွန်တော်အထင်ပြောရရင်တော့ဒေါ်မာလာကသူတို့ဂျင်းနဲ့လောက်ဆိုမပေးဘူးလေ။ဒါအသိန်းရောင်းကသူ10ခုပဲပေးမယ်ဆိုဆိုင်ရုပ်ဆက်သွားတာ။ဒီလေငါသူတို့ချင်းလို့လာလာတာငါစီကြည့်လို့စိတ်ထား။သမီးတော်ရနဲ့ကြာရသတိရှိမပြေ။အားလေလေလေလံသမားကြီးကငါတို့ဖတ်သွားပြီလေ။ပါ။အရုပ်ကူတာကနဲ့ဆိုပြောပြောပြောင်းပြောင်းတော့ဖြစ်လာမှာပေါ့တော့။ဘယ်လိုပြောင်းရအောင်မဖြစ်တော့လဲ။ New Sign TV ကကြတော့ဟာ New Sign တွေ။အလုံးတည်ထားကြလား။ငါမလောက်ရှားသေးပဲနဲ့လုံးဝမလောက်ရှားနဲ့။ဒီကိုကြီးကရမ်းညံလာတယ်။လေလံသမားတွေလုပ်ွက်ကိုတည်ပြီးပြီမင်းတို့ဒီနေရာမှာချိန်မယ်ရွှေပြည်လာရောက်မယ်ပြီးငွေချိန်မယ်ပေါ့လေအဲ့ဒီမှာ ਨੇ ငါနဲ့တွေ့အောင်လုပ်ပြီးကြားနှစ်ကောင်သတ်ပြီးအောင်ကြားဆမ်းမယ်ဆိုတဲ့ပုံပေါ့အေးဒေါ်မာလာခမည်းပြီးအောင်ကျုပ်ပြောလိုက်မယ်ကျုပ်ကကြားကားကိုသတ်ပြီးညစ်ထဲညှို့လိုက်ငါဘယ်တော့မှအတိမခံဘူးမင်းကောင်းနေမှာငင်းငင်းဖတ်ထားဒေါ်မာလာဟုတ်တာကကူးရင်လားကျမရှင်းအမှတ်ကိုစိတ်ကူးရင်လည်းမပေးနိုင်ဘူးရှင်းမလိုက်လားပြောလား
ောက်ဘူဒီပြောမနေနဲ့ငါလူချင်းနဲ့ရှုပြီလားပေးရှုပြီလားတော့လည်းမပေးနိုင်ဘူးဗျာရှိရမရှိဘူးဗျာဟဲ့မပေးလို့ရမှာကွာပြညာပေးရမယ်သမီးရဲ့အဲ့ဆိုလတဲ့ကြီးကလေလံမွေးရောက်ရင်သူတို့ထက်လက်ဦးမှုရအောင်ယူထားလိုက်ပေါ့အာဒီလေလံသမားရော်လည်းရှောင်းတော့နေနော်ဒီကောင်လည်းတက်ညံရတယ်အန်ကန်နဲ့ဒေါ်မာလာကြောင့်ခလောက်ဆန်သွားတော့အရင်လာရနော်ဒေါ်မာလာရဲ့သားဘာပင်ကိုတော့တိတ်ကြောက်စရာမရှိပါဘူးဒီလူကမိုးနိုင်ကျက်တတ်တာပဲရှိတယ်ငါသိမ့်ရှိဘူးဘသူ့ကိုငါကယူဆိုင်စရာမလိုပါဘူးသမီးဟာအဲ့ဒီတဖွဲ့လုံးသူတို့ကဥဆောင်နိုင်ကြီးလို့ထင်နေကြတာဒီမှာသူကြီးဒေရီရဲ့အမကနှစ်ယောက်သူတို့အဖွဲ့ထဲရှိတယ်ဆိုတော့သူကမသိဘူးဒီမှာသူကြီးအဲ့ဒီမိန်းမကိုဒေရီခလေးကစားစရာအယုတ်ကလေးလို့ခေါ်လို့ခေါ်လို့ခေါ်လက်ထုတ်ရတယ်သူကြီးအဲ့ဒီလေလံသမားတွေကတော့ဒီလေလံဘွဲကိုမဖြစ်မနေလုံးကြမှာပဲအဲ့ဒီသူတို့ကဒီရွှေပင်လောက်တိုင်းပြီးတော့ယန္တနာတိုက်ကိုဥဆောင်ချနိုင်လို့ကမရှိပဲ။ဟာဒီကချက်ပဲလေ။ရမောင်ရဲ့အဆက်အသွယ်နဲ့သူတို့စီကလေးလံဖိတ်စာတွေကိုနိုင်ငံခြားသားတွေစီမပို့နိုင်အောင်။လမ်းကနေပိတ်ပြီးလမ်းလွှဲပေးလိုက်မယ်ဆိုရင်ဒီလေလံဘုံမှာသူတို့တစ်ဖက်ပဲရှိနိုင်တဲ့တည်းရ။ဟုတ်တယ်။တမီးပြောတာဖြစ်တယ်။မာလာတို့အဲ့ဒီလေလံဘွဲကိုနိုင်ငံခြားသားတွေပုံစံနဲ့ရောက်လိုက်။တမီးကြည့်ကောင်းပြီ။ဘာလို့ဆိုရန်တော့စီတာလား။ရှင်းအောင်ရှိတယ်။ရှိပါ။
ตัวเสียเหมือนซาเปียเลยเพราะล่ะบ่บอกเลยตัวยังเนี่ยเสียเหมือนซาเปียถ้ามาวันนี้ลีแลนบ่อ่ะทําไมชื่อแบบทํามาโดดเลยเฮ้ยลีส่งซ้ําให้หนูท่านน่ะส่งซ้ําเยอะดล่ะลีแลนบ่อยโอ้ตุ้ยตีตันเลยเข้าเลยอันนี้พี่รอลีแลนผิดแต่อภัยอ่ะနိုင်ငံเจ้าသားတွေပဲตีตันเพิ่มมาတယ်ไอ้ตะตินโหตีนซาลีแลนผิดแต่อภัยอ่ะเดี๋ยวเสียยาถ้าส่วนบ่อ่ะช้ําตาว่ะ ဒီတရင်ကိုတက်ကောက်လို့လည်းရကြမှာပဲအဲ့တော့ငါတို့အဖွဲ့အားလုံးကအဲ့ဒီလေလံပွဲလေးချင်ရင်မျက်စိရှင်းရှင်းနားရှင်းနဲ့လှုပ်ရှားကြမေဒါဆိုရင်ကျွန်တော်တို့တပ်ဖွဲ့လုံးလေလံဘုတ်တက်ဖို့လုံးမယ်ထင်ပြီးတော့နိုင်ငံသားပုံစံဝတ်ပြီးတက်မယ်မြေ ได้ดาวน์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 
Thank you.
ကောင်းပြီဆရာကောင်းတဲ့နေတင်လားရွှေပြည်လွာကိုတတ်သိကံဖြစ်သိမိအမှုစစ်စီပွားရင်ပိုင်ရှင်နေလက်ထဲဖို့စီစဉ်လိုက်ဟုတ်ဟုတ်တင်လားသူ့စခန်းပို့ဖို့လို့တင်စားမင်းငါ့ကိုတစ္ဆာဖောက်တယ်ဟုတ်ပါဝင်ဒီတင်စားအထက်ကတောင်းဝေးပေးချက်ရဆောင်ရရတော့တင်စားကိုနားလည်းဖုန်းလုပ်ပြီးပါရှင်မောင်ရေတက်ခွေရဟလားဘာဘာနဲ့ရေတက်ခွေရဟလားဟုတ်ပါတယ်ရှင်မောင်ကသူ့ရေဦးတင်ပြီပါအခုခက်တာလို့တည်ထားတဲ့အဘနကံနဲ့ရောက်ဆောင်ထားတဲ့အဖိုးကြီးကတော့တက်ကြက်ကြီးကောင်းထက်ပါအခုဒီတော်မာလာတို့ခွေရကိုထည့်ထားတာတော့ဒုတက်ကြက်တင်စားပါဟောဒီကငါညမတွေလမ်းမကြီးမှာကြာကြာနေမှုမီဒုတက်တမမဖြစ်အောင်လုပ်ဖို့ရဥတက်ကတော်မာလာနဲ့သုံးုံချက်ပါတင်းလို့ရဲ့ကံကိုဖြုတ်ခွက်ဖို့အတွက်ထက်ကတောင်းဝန်ပေးချက်အရာဟောရီယာတသိန်းကြီးရဲ့အနီးကပ်ညွှန်ကြားမှုနဲ့ကိုရောလိုက်လာစုံစမ်းရအောင်ပါ။ဒီလားသူ့စကန်ဖော်လိုက်တော့ဒီအညီမကြီးစကန်ကိုပြန်လာလိုက်ခါလုံးလက်ပြီးတော့ဘာရဲကွာရခေါင်းကြောက်တဲ့ငှက်တယ်လို့မနော်ကျန်တဲ့ပြန်နေပြောတော့ရောက်သွားတယ်။ဘဝကဘာထုတ်လို့လဲ။ဘဝမှာတစ်ခုပြီးတစ်ခုပြက်စီးလာတာခုချိန်ထိ။ဘဝရဲ့ဖယ်နေရမလိုအပ်ချက်တွေရှိနေမှာတော့မှတ်မိတော့ပါဘူး။ဘဝလုံးကမရောရဲ့ဘဝမှာအဖေဆိုတာမိုးကောင်းကြီးကြီးပဲ။ဘဝလုံးဆိုတာအဖေဆိုတာမရှိရော။ဘဝရဲ့ဘဝရော။ဘာထုတ်မလဲ။ဒါတော့ပြတတ်နိုင်မယ်ဟာ။လောကကြီးကကိုထင်တယ်လို့မနှောက်တော့လေ။ကိုလှမဲ့ထင်းတဲ့ကိစ္စတွေကိုတတ်နိုင်ဆုံးလှအောင်စူးစမ်းရမှာပေါ့ဟာ။ဘာလို့လဲရှေ့ဆက်ရမယ့်အချိန်တွေမှာကြုံလာရမယ့်ဒုက္ခတွေအတွက်ခံနိုင်ရလိုက်တယ်လို့ပဲမှတ်ရမှာပေါ့။ဟာအဲ့မှာခံနိုင်ပြေးလိုက်တာမဟုတ်ပါဘူး။ဒီလိုဖြစ်တာကသင်ရန်စားလို့ယူဆမယ်ဆိုလို့ရှိရင်လူ့ဘဝကြီးကအများကြီးအရှုံးနဲ့မရင်ဆိုင်နေရမှာပေါ့။ဟေး။တော်တယ်ဘာလဲ။အခုမလေးတို့အားလုံးဘယ်ကိုခီးဆက်မယ်လို့စိတ်ကူးထားလဲစဉ်းစားရပြီးတော့ဘာမှတင်ခဲ့အင်ဂျင်ကအင်ဂျင်ကပြင်းပြမရှိဘူးလားအခုအနေနဲ့အကြံဉာဏ်ပေးချင်တာအင်ဂျင်နဲ့ခက်တာအပြက်နေကြတော်လာနဲ့တာယာလိုက်နေလိုက်ကြမယ်ဆိုရင်ဒီမလေးတို့လေးအောင်ပေါ်လဲရကြမယ်တခြားအင်တွေလည်းလုံလုံစိတ်ချတယ်ကိုပေးရတဲ့အကြံဉာဏ်ကြိုက်ပါဟုတ်တယ်ဆရာပြောတာမှန်တယ်အဲ့လိုလုပ်ကြမယ်ဆိုရင်စဉ်းစားရဘာမှတင်ရောဖော်ရလေးအောင်ကမှရှိနေကြမှာအခုပြောတဲ့စီစဉ်အကောင်းဆုံးပါပဲမာလေးတို့လည်းအတူတူနေလိုက်အဲ့ဆိုရင်မမသိကြီးလည်းမာလေးတို့နားမှာစူးစားပြီးမြေထဲနေပြီမယ်အဲ့ဒါကိုရှုံးဟုတ်ကဲ့ပါမမခုနိမအောင်တော့မှာ